မင်္ဂလာပါဟုတ်ဟုတ်ကဲ့ဒီနေ့ခပွဲတက်ဒီပေါ်ပြောပြပါဦးတို့ရလေးကြောင်းပြီးဆိုတော့ဟုတ်ဟုတ်အာဒီနေ့ကဟာဝေးပွဲတက်ဒီပေါ်เนาะအာဒီနေ့ပစ္စည်းတက်ကလေး launch လုပ်ပါပါဟုတ်ပထမဆုံးအနေနဲ့ဒါပွဲတက်ရတယ်ဆိုတော့ခံစားချက်ပွဲတက်နေတယ်ကြာနေတာဟုတ်တယ်အာပွဲတက်တဲ့ခံစားချက်ဘယ်လိုပြောပွဲမတက်တာကြာတော့နည်းနည်းလေးရှုထုတ်ချမ်းသာတော့ဖြစ်တယ်လို့အဲ့လိုပါပဲအဲ့လိုပါပဲရှိတဲ့အတိထားတာကတော့ဗောနော်ဒီမှာ launch လုပ်မဲ့ဟာက Nova Wine 70ဗောနော်အဲ့အဲ့ဒါလေးကိုတည်းအရင်ဆုံး product လေးအဲ့ဒါလေးတည်ထားတယ်အဲ့ဒီဟာကအာ battery အားလဲပို့ပြီးတော့ကောင်းသွားတယ်6000 mAh ပါတယ်နောက်ပြီးတော့အာပြီးတော့ display ကလည်း 6.75 လားမသိဘူး view ကအရန်ကြီးရယ်ဆိုတော့တော်တော်လေးမိုက်သွားတယ် storage ကလည်း 128 GB တောင်ပါဆိုတော့အများကြီးတော့ဆန်နေရှင်ဟုတ်ခင်ဗျာကျွန်တော်ကဟိုဆက်ခရင်အထူးသဖြင့်ကျွန်တော်ကဂိမ်းဆော့ရလို့ဆိုတော့ဆက်ခရင်ကြီးရသဘောကြားပြီးတော့ခုနကလို့ဘက်ထရီအားခံတာပေါ့လေပြီးတော့အားသွင်းလို့ရှိရင်ဟာဟာဝေးကပြောစရာမလိုအားအရန်အမြန်ကြီးအားသွင်းတာရမ်းမြန်တယ်အဲ့ဒါသဘောကြားဆုံးပဲဟာဝေးကိုခုလိုမျိုးအားပေးရတော့လဲကျေးဇူးအများကြီးတင်ပါတယ်ပြီးတော့ product အစ်စ်စ်ကလေးလည်းအားပေးကြပါအောင်မပြုလို့လဲဆိုတော့အခုနောက်ထပ်မဲ့ကာလာလေးလားအရန်မိုက်လို့ပါဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်ကျွန်တော်ချင်းရှင်းမှာဥစားလေးနောက်တက်လေးနည်းဟုတ်ဟုတ်ခလိုင်းတော့ပြပြပေးမယ်ပြောဟုတ်အဲတချင်းကတော့ဟုတ်ကဲ့ထွက်ထားတယ်ပေါ့ဟိုလောရပေါ့ဟုတ်ကဲ့ဟုတ်ကဲ့ဗျအစ်စ်ပါပဲအိန္ဒိယတက်4နှစ်ပြည့်သွားရင်ဒီကာလအထိပေါ့ဒါလက်ခံပြီးတော့နိုင်ပြီပြည့်သေးပါပြည့်သေးဘူးအိန္ဒိယတက်4နှစ်တော့မပြည့်သေးဒါပေမဲ့ဟိုတွေ့တာတော့4နှစ်လောက်ရှိပြီပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟိုကျွန်မတို့ရောက်တော့ဒါဥချုံကြီးကိုမျိုးလေးအရင်ချစ်တာကိုမြင်နေရအမြဲတမ်းခုလည်းအကြည့်တယ်မပြောင်းလဲပေါ့လို့ခုချစ်တယ်ခုချစ်လို့မြင်တဲ့အတိုင်းပဲတော့အတိုင်းလေးပဲဆိုတော့လေတဲပေါ့ view site ရဲ့ဥစ္စာလေးနည်းနည်းတော့ပြန်ပြီးတော့ပြောပြပါအောင်ဟုတ်တွေ့ထူတော့မရှိပါဘူးဟုတ်ဟုတ်ကဲ့ပါအဲ့တော့နေတော့မပြေတာကြာလို့လေကဲဟုတ်တယ်သူလည်းမပြေတတ်တော့ဖြစ်နေဟုတ်ကဲ့ပါမဟုတ်လောစထရီထူးရတော့မရှိပါဘူးအဲ့ပုံလေးကတော့ဒီတိုင်းပဲအမှတ်တရဖြစ်အောင်တင်လိုက်တဲ့သဘောပါဟုတ်တယ်ပြည်သူတွေတော့လေအနုပညာနဲ့ပတ်သက်လို့ဘယ်လိုရှိမလဲပေါ့ဟုတ်အကောင်အောင်ပေါ့တင်အောင်ပါလားသူပြောပါဟုတ်အနုပညာလို့ကတော့ပြန်လုပ်ဖို့တော့ကြိုးတော့ကြိုးစားနေပါတယ်ဘာလို့လုပ်ဖို့ရှိလဲဆိုတော့တဲရဲသိမ့်တော့မတည်သေးဘူးပေါ့နော်ဒါပေမဲ့ပြန်လုပ်ဖို့တော့ကြိုးစားပါကျွန်တော်ကတော့တချင်းလေးတွေပဲထုတ်ဖြစ်ဖို့ရှိတယ်ဗောနော music video လေးတွေလာမယ်တချင်းတက်လေးတွေ share ပေးမယ်ဗောဒါလည်းဟိုပရိသတ်တွေနားမထောင်အောင်ကြာတော့နားထောင်လို့ရအောင်လို့ share ပေးသွားမယ်ဗောနော်ဟုတ်ကဲ့ဖွင့်ပြပါအောင်ကျွန်တော်တို့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်